အခန်း3ရွှေကူတောင်ခြေရကောက်နောက်တနေ့မနက်တွင်ကျွန်တော်တို့ဆရာတစ်ဘက်နှစ်ဦးလဲမသိမြင်ကိုပေးထားသည့်ဂရိအတိုင်းတောဝင်ခဲ့ကြချေ၏။မောင်ရိုးကိုလူတက်မှုမသိငါမှုဖြင့်မင်းညားကရဲများလာရောက်ဖမ်းဆီးသွားကြသည်ကိုသိလိုက်ရသဖြင့်လဲကျွန်ုပ်မှအထူးပင်စိတ်မကောင်းဖြစ်မိကြတော့၏။ထိုနည်းညားကပင်စောမှုနှင့်မောင်ရိုးမေဒေါ်တစ်တို့မျက်ရည်လဲဆွဲဖြင့်ရောက်လာကြသဖြင့်ကျွန်ုပ်မှတတ်နိုင်သလောက်ကူညီပေးမည်ဖြစ်ကြောင်းနှစ်သိမ့်လဲရသေး၏။ဖြိုးဆရာတို့ဒွေးတွေများနေပြီထင်တယ်ကျွန်တော်တို့သွားမှဒီဘက်လေ။ငါသိပါတယ်ဒီနေ့ရွှေကူတောင်ဘက်သွားမလို့ကွ။ဗျာရွှေကူတောင်ရွှေကူတောင်ဘက်တကျောမှာပုံမှန်အားဖြင့်ကျွန်ုပ်တို့အမဲပြည့်ထွက်လေမရှိသောနေရာမှာဘိုက်ကလေးနဲ့အံအားသင့်သွားဟန်ရှိ၏။စဉ်းစားရကြက်သွားဟန်ရှိ၏။ရွှေကူတောင်ကိုသွားမလို့ဒီလိုကွတန်းထိုက်မသိခင်တရက်ကသူ့ရဲ့ကြော်မိုးရဲ့ရွှေကူတောင်ဘက်ကိုအမဲပြစ်ထွက်ခဲ့တယ်တဲ့အဲ့ဒါသဲလုံးစားတစ်ခုရလို့ရညာတွားကြည့်မလို့ကွဘာရေတော့ခုချိန်တဲတဲကွဲမပြောနိုင်သေးဘူးပေါ့လေရွှေကူတောင်ကအတန်ငယ်မြင်းမာသောတောင်တောင်ဖြစ်ကတောင်လယ်လောက်တွင်တစ်ချိန်ကရွှေထွက်သည်ဆိုသောဂူတစ်ခုရှိ၏ထို့ကြောင့်လဲထိုတောင်ကိုရွှေကူတောင်ဟုခေါ်ခဲ့ဟန်ရှိ၏ယခုချိန်တွင်မူရွှေထွက်သည်ဟုလဲမကြားမိတော့သလိုလူသူရောက်ပေါက်လဲနဲပါသည်မို့တောင်တလန်းမီပျောက်လူမတက်ချုံနွယ်ပိတ်ပေါင်းထက်ထက်ဖြင့်ရှိနေလေပြီကျွန်တော်တို့လိုမုတ်ဆိုးများပင်ရွှေကူတောင်တောင်ပေါ်အရောက်ပေါက်နဲရခြင်းမှာထိုတောင်တွင်ကျွန်တို့မုတ်ဆိုးများပြစ်ခတ်လိုသောတမင်တရေခြေငယ်ဆိုင်ဆက်ဆိုသောသားကောင်များကြက်စားလိမ့်မရှိသောကြောင့်ဖြစ်၏ယခုမူကိုသန်းထိုက်တိတ်ဆုံးရသည့်ကိစ္စနှင့်ပတ်သက်ပြီးတစုံတရာတဲလွန်စွာရလိုရညာတက်လာကြခြင်းဖြစ်၏ဟာရှိမလာရတွေပါလားလန်ဒန်နေရာရောက်တွင်လာရာများတယုံယုံဖြင့်စူညံနေသည်ကိုတွေ့လိုက်ရသဖြင့်ထိုနေရာသို့ဥတီကဲကြ၏ဘာအသေးကောင်များတွေ့နေကြလားမသိဘူးဟုတ်ပါအသေးကောင်မှာအမွေးမြေမဲများနှင့်အတော်ပင်ကြီးချောင်းသတိပြုမိ၏အနည်းရောက်တော့ကျွန်တော်တို့လည်းလာရာများကိုခြောက်လန့်မောင်းနှင်ထုတ်လိုက်ပြီးအသေးကောင်အားအသေးချာကြည့်လိုက်ရာအေယာမလူဝင်မာကြီးတစ်ကောင်ဖြစ်နေသည်ကိုတွေ့လိုက်ရ၏ရင်ဝါတွင်လည်းအမဲပြင့်ရိုင်ဖယ်တန်ရာကိုတွေးရကြ၏ဒီကောင်ကြီးကိုတန်းထိုင်လို့ပြစ်ခဲ့တာဖြစ်မယ်ဒန်ရန်နဲ့ပြင်းရင်ဒီနေရာကြမှာလာသေးဟန်တူတယ်ဟုတ်မယ်ဘိုက်ကလေးကိုရှင်းပြနေရင်ကျွန်ုပ်မှတစုံတစ်ခုကိုရုပ်ရည်ရဲ့စဉ်းစားမိလိုက်သဖြင့်ဝမ်းသာအားရဖြင့်ဟုတ်ပြီဟေးငါတို့မောင်ရိုးကိုကယ်နိုင်မယ့်လမ်းစာတွေ့ပြီကွဘလို့ဗျရှင်းပြစမ်းပါရွာပြန်ရောတော့မင်းတီးလိုက်မပေါ့ကွာသွားစို့စီးကင်နေပြန်ပြီတို့ဖြင့်ကျွန်တော်တို့လည်းရွာပြန်ရောက်တည်နဲ့တကြီးပါစီဟာဥမျက်အောင်အိမ်တို့ခေါ်သွားပြီတကြီးကိုကျွန်တော်ပြောဘူးတာမှတ်မိတယ်မဟုတ်လားဒီအိမ်ပေါ်တဲ့ကပြတင်းပေါက်ကိုတေကိုင်းစွန်းကနေခုံကျော်ဝင်ဖို့ဆိုတာလူတယောက်တော့အင်မတန်ခက်ခဲပြီမဲ့ဘာကျွမ်းကျွမ်းကျင်တဲ့လူအနေနဲ့ဆိုရင်တော့လုံနိုင်မယ်ဆိုတာလေအဲဘာကြောင့်မတက်ပေမဲ့လဲဒီကိစ္စကိုလူဝင်တကောင်အနေနဲ့တော့လွယ်လွယ်ကူကူလုပ်နိုင်မှာအသေးစားပဲအမ်တန်းထိုက်ကိုတက်တဲ့တရားခံဟာလူဝင်တကောင်လို့ဆိုလိုချင်တာလားဥတ္တပိပြောချင်တာမဟုတ်ဘူးတကယ်ပါလို့ပြောပြနေတာပါအဲ့ဒီညာကိုမြတ်အောင်မင်းမှမြင်လိုက်ရတယ်ဆိုတော့အမွေးစုပ်ဖွားနဲ့မဲမဲကောင်ကြီးဟာတရေမဟုတ်ပါဘူးလူဝင်ဆိုတာကိုပို့ပြီးထင်ရှားစေပါတယ်ဟုတ်ပြီပဲထားပါတော့တို့ဝင်မဲ့လူဝင်ကဘာလို့လာတက်ရတယ်လဲကျွန်ုံလဲတကြီးမေးကိုမဖြေပဲကဲကိုကျော်မို့ခမားနဲ့ကိုတန်းထိုက်အဲ့ဒီနေရာရွှေကူတောင်မှာလူဝင်တကောင်ကိုပြစ်တက်ခဲ့တယ်မဟုတ်လားမှန်မှန်ပြောပါဟုတ်ပါတယ်ကိုတန်းထိုက်ကိုလူဝင်ကဘာကြောင့်လာတက်လဲဆိုတာအဖြေကအဲ့ဒါပဲတကြီးလူဝင်ရဲ့အသိဉာဏ်ဟာမြောက်တွေထက်မြင့်တယ်လူနဲ့မကွာဘူးပြီးတော့သူတို့အဖိုးမဇုံတွဲတွေဟာတိတ်ချစ်ကြသလိုတစ္ဆာလည်းရှိကြတယ်လူဝင်မကိုကိုတန်းထိုက်တို့တက်လိုက်တဲ့အတွက်လူဝင်အထီးကလာပြီးကလဲစားချေတာပဲတကြီးချစ်ချစ်အတွက်မို့နမင်းကိုတစ္ဆာပြုတ်ပါတယ်အဲခမားပြောတာယုတ်တိတော့ရှိပါရဲ့ဒါပေမဲ့ခိုင်လုံအောင်တက်တည်ပြားကိုခတ်တယ်ဗျကျုပ်ထင်ပြောရရင်တိတ်မခတ်ဘူးတကြီးအဲ့ဒီလူဝင်အထီးဟာကိုတန်းထိုင်နဲ့ပါလာတဲ့ဟောဒီကကိုကျော်မိုးကိုလည်းအလွတ်ပေးမှမဟုတ်ဘူးအခွန့်သာရနဲ့လာတတ်မှာပဲဟင်ဒီတော့ခမရဆိုးလို့ကျင်တာကဟုတ်ကဲ့က
ကိုကျော်မိုးနဲ့ပဲလူဝင်ထီးကိုထောင်ဖမ်းရပါလိမ့်မယ်တကြီးမိုးနမင်းကြီးကဲ့တော်မူပါအခန်းလေးတရားခံကိုဖမ်းစီခြင်းယနေ့ညာလူဝင်ထီးကိုကျော်မိုးနဲ့ထောင်ဖမ်းမိမို့ကျွန်တော်လဲညသားကိုစောစောပင်စားလိုက်၏ရင်းစီစဉ်သည်အန်နီယံများလာမှန်းလဲကိုယ်တိုင်ရိတ်စားမိ၍တစ်ချက်ကလေးလွဲချော်လိုက်ပါကကျွန်ုပ်တသက်လုံးနမယ်ပြည့်ရသည်ထက်လူတယောက်အသက်ဆုံးရှုံးရခြင်းကပို၍ပင်စိတ်ထိခိုက်เสียဖြစ်ပေခြင်း။တပင်းတဟင်းချာရင်ထမင်းစားနေတော့ကျွန်ုပ်ကိုကြည့်ရင်ဘိုက်ကလေးကစတုကျွန်တော်လည်းလိုက်ခဲ့မယ်လေ။ဟင်။အေးကောင်းသားအေးလေမလိုပါဘူးကွာတော်တဲ့တောင်းတဲ့မှာမှမဟုတ်တာ။ကတုပီရဲ့ရှင်တယောက်ထည့်ဖြစ်ရလားတော်ကြဖြစ်ပါတယ်ကွာမပူဆန်းပါနဲ့။တော်ရဲမှာလင်းစီးပြီးတော့ပြစ်လာခဲ့တဲ့ဥစ္စာအခုကအိတ်ခန်းထဲရနေအပိုင်ပြင့်ရမယ်ဟာအေးစီးပါထို့နောက်ကျွန်တော်လည်းထမင်းကိုလက်စာတက်လိုက်ပြီကိုကိုတို့ကိုစောင့်နေနေတော့အင်းနေကြကဲသွားပြီကိုမြတ်အောင်နဲ့ဇနီးကကြော်မိုးနဲ့အတူကျွန်ုပ်ကိုစောင့်မျှော်နေကြ၏တိတ်လည်းမကြောက်ကြပါနဲ့လေအဲအရေးလည်းမကူးနဲ့ပေါ့ဒီကောင်ကြီးကညနေမှာအိမ်ထဲဝင်ပါဆိုပေမဲ့အခုချိန်လောက်ခနေ့ကတောဆက်တစ်ပင်တစ်ပင်ပေါ်ရောက်နေပြီကျွန်တို့ကိုစောင့်ကြည့်နေလောက်ပြီဟေးဖယားဖယားမဆိုးရင်ပါနဲ့လေကျုပ်တယောက်လုံးရှိပါတယ်ကဲကဲမိရင်ငိမ့်ပြီးကိုခန်းကိုတေချာပိတ်ပြီးအိတ်ကြတော့လာကိုကြုံမို့ကျွန်တော်တို့လည်းအိမ်ကနေသွားကြတော့ဟေးကိုမြောင်ကျုပ်ကိုဆောင်လေဟေးအခန်းထဲရောက်တော့ကိုကြုံမို့အာဂရင်မော်တက်ပြီးစောင့်ချုံခန်းရည်ဟိုးဟိုးကျွန်တော်အစားငပြောတုံးကိုစောင်းချုံထားလို့မရဘူးလားယင်ဘယ်ရမလဲဘာဖြစ်လို့လဲဗျမောင်ပုံကြီးဇက်ထဲမှာတော့အဲ့ဒီလိုလှုပ်ပေးတာပဲဟိုဟာဟိုကဇက်ထဲကနဂါပဲဗျလူဝင်ဆိုတာအနံ့ခံတိတ်ကောင်းတာငပြောတုံးထဲ့ထားရင်အနားတော်တီမှာမဟုတ်ဘူးစိတ်မပူပါနဲ့ဗျကျုပ်ကဟိုဘီယိုနောက်မှာရှိနေမှာပါခမရနာဒီကောင်ကြီးရောက်လာတာနဲ့ပြစ်ပြီးသားတကြက်ထဲနဲ့တီမှာပါနော်တချက်ပါပဲဗျာနှလုံးမြူးနဲ့ကပ်ပြင်းရင်တန်ချက်ကဝှက်ထားရင်တော့မခံနိုင်ပါဘူးစိတ်ချပါအဲ့နေအဲ့အဲ့မျက်ခုံးတွေတိတ်လုတ်တယ်ပြင်ရွေလဲရမည်မဟုတ်မှန်းတိသွားရည်လားမသိကိုကျော်ဝင်းကဘာမှမပြောတော့ပဲအဲ့နေတော့ကြီးကျွန်တော်လဲဘီယိုနောက်တော့ဝင်ပုံရင်မျက်စိနဲ့နားကိုမနာတဲ့အလုပ်ပေးနေရခြေတော့ကြီးတအိမ်လုံးကအကြတဲ့ပင်ကြားရမတဲ့တိတ်စိတ်နေတော့ကြီးလာမညာဖြစ်တော်လဲကျေယောင်များကြောင့်ဝိညာဉ်ကိုထင်သာမြင်သာရှိနေသည်ဖြင့်ကံကောင်းသည်ဟုဆိုရပါခြင်းအမြင်များမှားလျော့သလားဟုမျက်လုံးကိုပွတ်တက်ပြီးထက်ကြည့်၏မမားပါပြတွင်ပေါင်းဘက်ထိုးထွက်နေသောတစ်ကန်းကြီးမှာလိမ်မတိုက်ဖဲလှုပ်ရှားနေပြီကောလာပြီသူလာနေပြီလှုပ်ရှားသွားသောစိတ်တို့ကိုပြန်စူးစီးရင်းတဏ္ဏမောင်းရင်းကလေးကိုဖြုတ်ရင်းအသင်းစောင့်နေလိုက်၏လာစံလာစံမကြလိုက်လူဝင်ကြီးလောင်လေးတစ်ကိုင်းမှပြတင်းပေါက်သို့လွှာကနေခုန်ကူးလာတော့၏လူဝင်ကြီးကကျွန်ုပ်တို့မြင်ခဲ့ရသောလူဝင်မာကြီးထက်နှစ်ဆမြကြီးမားကြည်ဤလိုလူဝင်မျိုးကလူတယောက်လဲမင်းကိုအသာလေးလိန်ချုံးနိုင်သည်မှာတန်တရားဖြစ်ပွဲမရှိပြတင်းပေါက်မှလူဝင်ကြီးသည်ကျမ်းပေါ်သာခုန်ဆင်းပြီးကိုကျော်မိုးအိတ်နေသောဂရင်စီတို့အသာချင်းကပ်သွားတော့၏လာပြီလာပြီမကြည့်ရဲ့ဘလူနီးနေမြအိတ်ပြောင်မီမဟုတ်တော့ကိုကျော်မိုးကလည်းလူဝင်ကြီးချင်းကလာသည်ကိုတိသွားသည်နဲ့အဲ့ရမှလူလဲထားကအတန်းကုန်အော်ဟစ်ချေတော့၏ထိုအချိန်တိုင်းကျွန်ုပ်ကလည်းလူဝင်ကြီးကိုအပိုင်တိပြည့်ရန်ချင်းကပ်သွားခြင်းအခိုက်ဖြစ်ချေတော့၏ကြောင့်လည်းတရားဆူဆူဝါဝါအော်ဟစ်နေသောကိုကျော်မိုးကိုကြည့်ရင်းလူဝင်ကြီးပင်ရုတ်ရက်ထိတ်လန့်သွားဟန်ဖြင့်ဟာသွားဟာလေပြင်းရနောက်ပြန်လှဲ့ဝဲကျွန်ုပ်နဲ့လူဝင်ကြီးမှာနီးကွက်စာမျက်နှာချင်းဆိုင်မိရတာဖြစ်သွားကြတော့၏ကျွန်ုပ်ကိုမမျော်လင့်မဲ့တွေးလိုက်ရသည်နှင့်လူဝင်ကြီးမှာဒေါသတကြီးဖြစ်သွားပြီးသူ့မျက်နှာအနီးသို့ရောက်နေသောတနက်ပြောင်းကိုစွဲယူပြီးကြိုက်ချိုးရန်ပါဇက်ထဲစွဲထည့်လိုက်တော့၏အခွန်ကောင်းသည်နှစ်ခါမလာတတ်ဟူသောစကားပုံကိုကောင်းစွာနားလည်ထားသောကျွန်ုပ်အဖို့မှလည်းလူဝင်ကြီးကိုမိပြီဟူသောတရင်စကားလဲရွာတဲ့ခနာချင်းပင်ပြန့်နှံ့သွားရာထိုညကလူဝင်ကြီးကိုလာကြည့်ကြသောလူပေါင်းနဲ့ကိုမြတ်အောင်အိမ်ကပြည့်ကျက်သွားကြတော်၏မနက်လင်းသောတကြီးကမြို့မှတောင်းဝင်ရှိသူများကိုခေါ်ပြီးအကျိုးကြောင်းရှင်းပြကြရာ
တာဝန်ရှိသူများမှပါဇက်အဟောင်းသားဖြစ်ကုန်တော်၏ကိုကိုကိုဖို့မသူတော်ဖြစ်မည်ဆိုတော်လဲအမှန်တိုင်းတင်ပြရချေသောဤမှုကိုဖော်ထုတ်နိုင်ခဲ့သည့်ကျွန်ုပ်၏ညံစွမ်းညံစသည်ကဘာကျော်စုံတော်ကြီးများနှင့်တထက်ထဲကြပါပေသည်ဟုတာဝန်ရှိသူများကပင်ချီးမွမ်းသွားရသည့်အကြောင်းသာဖြစ်ပါကြတော်၏ကြွားရပါဦး